ကိုယ့်ရဲ့မိသားစုခက်ခဲเนาะစီးပွားရေးခက်ခဲလူတွေခက်ခဲဒါမျိုးလေးအများကြီးရှိပါတယ်အများစုကတော့ဆရာဝမဲ့လို့စေချင်ကြတယ်ညီမပုံဝင်ချင်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေကတော့လို့စေချင်တယ်သူတို့ခုံကတော့ရှိပါတယ်ဒါပေမဲ့ခက်ခဲလေးအများကြီးရှိပါတော့ဒါတော့ ထုတ်ပြောပြလို့မလွယ်တဲ့အရာလေးလည်းအများကြီးရှိပါတယ်အဲ့တော့ကိုယ့်ရဲ့မိသားစုခက်ခဲเนาะစီးပွားရေးခက်ခဲလူတွေခက်ခဲဒါမျိုးလေးအများကြီးရှိပါတယ်အများစုကတော့ဆရာဝမဲ့လို့စေချင်ကြတယ်ညီမပုံဝင်ချင်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေကတော့လို့စေချင်တယ်သူတို့ခုံကတော့ရှိပါတယ်ဒါပေမဲ့ခက်ခဲလေးအများကြီးရှိပါတော့ဒါတော့ ထုတ်ပြောပြလို့မလွယ်တဲ့အရာလေးလည်းအများကြီးရှိပါတယ်အဲ့တော့တချိန်ချိန်ရောက်လာရင်ပေါ့နော်ချိန်ချိန်ရောက်လာရင်ဒါကိုယ့်အတွက်အိမ်အောင်ပြုအိမ်အောင်ပြုကောင်းပြုမယ်ပြီးလက်ခါကြောက်ရှင်ကိုယ့်ရဲ့ဘဝလည်းတွဲဖို့လည်းတွေးကောင်းတွေ့မယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကြလို့ရှင်တော့လေအဓိကကိုယ့်ကိုနားလည်မှုပေးနိုင်ရမယ်အဓိကကိုယ့်ကမိသားစုချစ်တဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့